ေါ်မှာအလုံးလုံးတဲ့သူနှစ်မျိုးရှိတယ်ဆိုတာကိုနားလေအသွေးသားနဲ့ဖရားကဲပုံနှစ်ပုံကြည့်ခုကဲတင်ရင်းရပြီဆိုရင်ကို့ထဲမှာဖရားရှိပြီလားရှိတယ်ရှိပြီလားရှိပြီဟုတ်ပြီနော်ကို့ထဲမှာဖရားရှိပြီယေရှုခရစ်တော်လောကကြွလာတော့ဟောယေရှုခရစ်တော်ထဲမှာဖရားရှိလားရှိလားရှိတယ်လေငါပြုတော်မူတို့ကငါ၌တည်နေတော်မူသောခမဲတော်သည်ပြုတော်မူ၏လို့ပြောတယ်မဟုတ်လားဒါဆိုပုံနှစ်ပုံကြည့်အခုဒါနောက်သင်ငါးစားတစ်ခုသွားမယ်နော်မကြရှုံးအောင်ဘလို့အသက်ရှင်ရမလဲဆိုတာအခုဆက်ပြောတော့မယ်ယုံကြည်သူတွေအခုလောကမှာကြရှုံးတယ်မဟုတ်လားမကြရှုံးအောင်ဘလို့အသက်ရှင်မလဲအဲ့ဒါပြောမယ်ဒီပုံကြည့်ဒါယေရှုခရစ်တော်ယေရှုခရစ်တော်ထဲမှာဖျားရှိလားရှိတယ်ဖျားရှိတယ်ယေရှုခရစ်တော်ထဲမှာယေရှုခရစ်တော်ရှိလားယေရှုလည်းရှိတယ်ဘုသူလည်းရှိတယ်ဟုတ်တယ်မလားခုနဖတ်သွားပြီလေယောဟန်14မှာငါအထဲ၌တည်နေတော်မူသောခမဲတော်သည်ပြုတော်မူ၏ပြောတယ်မဟုတ်လားတော်ဆိုယေရှုထဲမှာယေရှုဝိညာဉ်ရှိလားယေရှုထဲမှာဖျားရှိလားဟုတ်ပြီနော်ကဲအခုဒါကျွန်တော်တို့ပုံကျွန်တော်တို့ကဥမာဆိုပါစို့အသက်30မှာအသက်40မှာခရစ်တော်ကိုလက်ခံတယ်ဆိုပါစို့ခရစ်တော်ကိုလက်မခံရင်ကဲတင်ခြင်းမရခင်တုန်းကကျွန်တော်တို့ထဲမှာကျွန်တော်တို့ဝိညာဉ်ရှိလားရှိတယ်နော်အမအသက်30မှာကဲတင်ရင်နားလေသွားတော့ကျွန်တော်တို့ထဲမှာခရစ်တော်ရောက်လာလားဟုတ်ပါဘူးကဲအမခရစ်တော်ဖရားရောက်လာပြီခရစ်တော်ကဖရားဖရားရောက်လာပြီတမကြည့်ဒီဘက်ပုံဝကြည့်ထူးဆန်းတာပြောမယ်ကားလိုက်ပေါ်မှာယေရှုခရစ်အသေးမခံခင်ကဘုံစည်းစိမ်ရှိလားပါလာလာဘုံစည်းစိမ်ဟိုမှာထားခဲ့တယ်မဟုတ်လားကားလိုက်မှာအသေးမခံခင်ပြောတာခမင်းနာဘုံစည်းစိမ်ကောင်းရမှာပါလို့လေထားခဲ့တယ်ကဲနိုစစ် empty ဘလာလို့ပြီးလာတယ်မဟုတ်လားကဲအခုဒီပုံပြန်ကြည့်ကျွန်တော်အထဲမှာလာနေတဲ့ခရစ်တော်ကြတော့ဘုံစည်းစိမ်ထားခဲ့လားပါလာလားပါလာထားမြောက်ပြီးသွားပြီလေထားမြောက်ပြီးမှဆိုတော့ထားမြောက်တဲ့အခါကျတော့ဘုံစည်းစိမ်အားလုံးပြန်ရပြီမဟုတ်လားဘလောက်တောင်ရလဲဆိုဒီမှာကြည့်သူကကောလောသဲ2:14-15မှာဆိုဒီလိုပြောတယ်မဖတ်တော့ဟိုအာဒံခေတ်တုန်းကစာဒမနကအာဒံကိုဖျားပေးထားတဲ့အစွမ်းနေရောယူသွားတယ်မဟုတ်လားအာဒံကိုဖန်ဆင်းတော့မြေကြီးကိုပြည့်စုံနိုင်ကြလို့ပင်လယ်ငါတို့ကို၎င်းအုပ်ဆိုးလို့ပြောတယ်မဟုတ်လားအဲ့ဒီအာဒံလက်ထရာအခွင့်အာဏာ authority အလုံးဘယ်သူယူသွားလဲစာဒံယူသွားတယ်မဟုတ်လားခရစ်တော်ထမြောက်တဲ့အခါကျတော့စာဒမနလက်ထရာကအဲ့အခွင့်အာဏာအလုံးပြန်လွတ်ယူလိုက်ပြီလေဟုတ်လားကောင်းငင်ရဟောပါလားခရစ်တော်ကကောင်းငင်ရဟောရလားအာရံတော့လှုပ်သွားလဲဟောပြန်ရလားနှစ်ခုစလုံးရတယ်နှစ်ခုရပြီးမှကျွန်တော်ထဲလာနေတာပြင့်ထဲလာနေတာဒါဆိုရင်သူလောကမှာနေတော့ तू ကဘလားကျွန်တော်ထဲလာနေတော့အပြည့်အပြည့်တွေ့လားဖခင်ဘလောက်ကျွန်တော်တို့ချစ်တယ်သူ့ထဲမှာ तू နေတော့nothing ကျွန်တော်ထဲလာနေတော့ everything တိလာအခုကျွန်တော်ထဲမှာအိဖျားရှိသင်ထဲမှာလည်းအိဖျားရှိတယ်ဟုတ်ပြီနော်ကဲအခု तू လောကမှာအသက်ရှင်တော့ तू ကဘလာအထဲမှာဖျားရှိခမဲတော့ရှိတယ် तू ဘလို့အောင်မြင်တယ်လေအဲ့ဒါကိုစဉ်းစားမယ်ကဲဖတ်အောင်ဟေဘရဲနှစ် 14:15ဟေဘရဲနှစ်14:15လောကမှာအောင်မြင်တဲ့အသက်တာကိုဘယ်လိုယူရကလေးဆိုတာအခုပြောတော့မယ်။ကဲလိုက်ဆိုခရစ်တော်သည်ထိုသူငယ်တို့ဤနီးတူအသွေးအသားကိုဆောင်ယူတော်မူ၏။ဒါဆိုခရစ်တော်လောကကြွလာတော့မှမင်းနဲ့အသွေးသားပါလား ပြောအသွေးသားပါလားပါတယ်ကြည့်ခရစ်တော်နော်မထမ်းမြောက်ခင်နော်ခရစ်တော်ကဘာနဲ့လာလဲအေးအသွေးသားနဲ့လာတယ်အသွေးသားဆိုတဲ့အဓိပ္ပာယ်ဓမ္မလူကြီးနေစားကြီးနေအိတ်ကြီးနေဟိုအဖြစ်ကြီးနေဒါဖြစ်ကြီးနေအနာယူကြီးနေသွေးသားသွေးသားတောင်းတတယ်ဟုတ်လားအဲ့ဒါအသွေးသားဒါကြောင့်လူတွေကတီးမခံနိုင်ရင်ဘာပြောလဲဟေးငါလဲအသွေးနဲ့ကိုသားနဲ့ကိုနော်ငါလဲအသွေးသားနဲ့နော်လူနော်ကောင်းကင်ရောက်သေးတာမဟုတ်လာတော့မစားနဲ့အသွေးသားတဲ့နော်လို့ပြောတယ်မဟုတ်လား
ွေးသားဆိုတာဗါလဲဇာတိဇာတိသွေးသားဇာတိဒါဆိုခရစ်တော်လောကကြွလာတော့ငါဘာပါလဲသွေးသားပါတယ်တွေ့လားဖျားပါလားဖြေလေဖျားပါတယ်သွေးသားရောပါလားခရစ်တော်ဟာလောကလာတော့သွေးသားလည်းပါတယ်ဖျားလည်းပါတယ်ဟောပြီနော်ကြည့်အခုကျွန်တော်ခရစ်တော်ကိုလက်ခံတော့အဲမှာဖျားပါလားသွေးသားရောရှိလားရှိတူတူပဲတွေ့လားအတူတူပဲနော်သူလည်းသွေးသားရှိတယ်ငါတို့လည်းသွေးသားရှိတယ်သူလည်းဖျားရှိတယ်ကျွန်တော်တို့လည်းဖျားရှိတယ်ဒါဆိုခရစ်တော်ကသွေးသားရှိတယ်ဆိုသူလည်းအဲ့လိုမျိုးသွေးသားရှိတယ်ဆိုသူလည်းခံစားရလားတခါတလေဟာဟုတ်လားဘယ်လိုမလဲသူလည်းဘလို့လဲဖျားသူ့ကိုတခါတည်းဘုံနေတကိုးနေနဲ့ခြုံပြီးတော့လွတ်လိုက်တာမှမဟုတ်တာကျန်တာမှကြည့်လေသွေးသားနဲ့လာအဲ့ဒီသွေးသားတော့မှတေချာရေးထားတယ်ထိုးသူငယ်တို့ဤနီးတူငါတို့မွေးသလိုပဲသူလည်းမွေးရတာဟုတ်ခလေးလေးဘဝကလေးကအဲ့ဒီအတိုင်းပဲငါတို့လိုပဲတဲ့ဒီမှာရေးထားတယ်လေထိုးသူငယ်တို့ဤနီးတူတွေ့လားသူလည်းသွေးသားရှိလားမရှိဘူးလားရှိတယ်ရှိတယ်သူ့မှာလည်းသွေးသားနေဒါမဲ့ထူးဆန်းတာကသူ့မှာဘာပါလဲဖះပါလားဖះပါတယ်ဒါမဲ့သူမဘာလဲရှိနေလဲသွေးသားလဲရှိတော့တခါလေးခံစားရလားဟာခံစားရတယ်နော်ဒါကြောင့်မလို့တနေရာမှာ तू ပောက်ကွဲကနီးတနေရာရှိတယ်ကြည့်ရှင်ယောဟန်အခန်းကြီး8 26ကိုဖတ်တွယ်ဖို့နည်းနည်းပဲလို့လေအဲ့မှာသင်တို့အမှုနိုင်ငါပြောဆိုစီရင်စရာများစွာရှိ၏တိုးတော်လဲငါကိုစင်လွတ်တော်မူသောသူသည်တစ္ဆာနှင့်ပြည့်စုံတော်မူ၏သူဤအထံတော်၌ငါကြားသမျှကိုသာဤလောက၌ငါဟောပြောသည်ဟုမိန့်တော်မူ၏တကယ်တော့သူတို့ရဲ့စာတုံးရှိတယ်ဟုတ်လားတန်ဆင်ရှိတယ်အဲ့တန်ဆင်အတိုင်းဖတ်ရတာကျွန်တော်တို့ဖတ်ရင်တော့ကျွန်တော်တို့ကတခါမှကျမ်းစာကိုတန်ဆင်နဲ့မဖတ်ဘူးပို့ဆိုးတာအဖြတ်တောက်တော့မှတော့မမှန်ဘူးတခါတလေသာသနာပလူကိုဖတ်တာသာသနာပလူဖြစ်သွားတယ်နော်ဟဲ့လားငါကိုမဆခြင်းကိုငါငါကိုမစခြင်းနဲ့ဖြစ်တာเนาะဒီမဒီဥစ္စာသူ့တုံးနဲ့ဖတ်ကြည့်တင်တို့အမှု၌ငါပြောဆိုစီရင်စရာများစွာရှိရှင်မယေရှုပြောနေတာနေတို့ဒီကိစ္စမှာငါလည်းပြောစရာစကားများရှိတယ်များရှိတယ်နေတို့ပဲရှိတယ်မထင်နဲ့ငါလည်းရှိတယ်ပြောစရာယေရှုပြောနေတာလေတင်တို့အမှု၌ငါပြောဆိုစီရင်စရာများစွာရှိရင်များရှိတယ်မလည်းပြောမယ်ဆိုရင်ဒါပဲမဲ့တို့တော်လဲအဖအထံတော်ကကြားတဲ့ပြောခိုင်းတဲ့စကားပဲငါပြောမယ်အဲ့ဒါပဲငါပြောတကယ်တော့ငါပြောစရာတော့များရှိတယ်များရှိတယ်နော်ငါများရှိတယ်နေလို့ပြောစရာပြောတာမဟုတ်ပြောဆိုစီရင်စရာများရှိတယ်ဒါပဲမဲ့နော်ငါအဖပြောခိုင်းတာပဲငါပြောမယ်သွေးသားရှိလားရှိသွေးသားရှိလားသွေးသားနဲ့တွားလားယေရှုကသွေးသားနဲ့တွားလားဖခင်နဲ့တွားလားတပည့်ကြီးသွေးသားရှိလားရှိတယ်ငါတို့လိုပဲဟုတ်လားဟုတ်လားဟုတ်တယ်နော်ပြောပြီလေငါပြောစရာစီရင်စရာအများကြီးရှိတယ်ဒါပဲမယ်ငါအဖစီကကြားတဲ့အတိုင်းပြောခိုင်းတဲ့အတိုင်းပဲငါပြောမယ်ဒါဆို तू ပြောချင်တာပြောလား तू အဖပြောခိုင်းတာပြောလား तू အဖပြောခိုင်းတာပြောဒါဆို तू ပါဇက်ကို तू တုံးလား तू အဖေကိုပဲတုံးခိုင်းလားကြည့်ဓမ္မသွေးသားရှိပေမဲ့သွေးသားကိုအခွင့်မပေးဘူးဒါဆို तू ခံရလားခံရလားငါကိုယ်တည်းကသွေးသားမပါလာရင်တော့ပြီးရောဘာမှပောက်ကွဲစရာလည်းမလိုတော့မဟုတ်လားသွေးသားပါလာတော့မလွယ်ဘူးနော်နင်ဘလောက်ခံရလဲဆိုတော့ तू ကုချင်းစားတယ်ဘာလို့ तू ကလည်းသွေးသားယူပြီးမှလာခဲ့တာဒါကြောင့်သွေးသားသမားတွေကတခုခုဆိုအသားတုံတယ်နော်အသားတုံတယ်နော်ပြုတ်လေးပြုတ်ကြည့်လေးကြည့်ပြီးလေးပြီးဆင်းလေးခါကြည့်နော်ယေရှုလည်းကြည့်သွေးသားပါလာသွေးသားနဲ့တွာလားဖခင်နဲ့တွာလားအေး
ယေရှုမှာအသွေးအသားရှိမယ်အသွေးအသားနဲ့မတုံ့ပြန်ဘူးဘာနဲ့တုံ့ပြန်လဲဖယားနဲ့ပဲတုံ့ပြန်တယ်အခုဒီနေ့သစ်စီမှာသွေးသားရှိလားရှိတယ်ဒီလောကစာဒမနက်ကနေတရားဖယားကိုတွေ့လားတွေ့လားဖယားကိုမစွအောင်စာဒာ तू သိတယ်သွားစွအောင် तू ရှုံးမှာဒါပေမဲ့ तू ဘသူ့ကိုစွအောင်นี่อะเทยอะตูต้องลาสวดลาสวดเหรอเต็มแต่มามีอากองตราไม่มีเนี่ยปาวาอะปี้เนี่ยตูตามาลาผิดละเต็มเอาล่ะเยชูเนี่ยตวยตาวอลาผิดละผิดละผิดตั้วละตูตาตั้วปิ้วเสียอมายชื่อเนาะစီရင်စရာဒါပဲမယ်ငါအဖပြောခိုင်းတာပဲငါပြောမယ်ခင်ဗျာအသက်ကိုပုံမှန်ရှိလာထီသတိထားဒီပုံကြည့်ဒီပုံကြည့်ဟုတ်မလားအေးကဲဒီအတိုင်းပဲဘယ်သူမှဖြစ်ခဲ့လဲဆိုတာပြောမယ်ဒီတိုင်းဖိလိပ္ပိ3:6ဖိလိပ္ပိ3:6အဲ့ဒါပေါ်လူပေါ်လူမပြောင်းလဲခင်ဟာရှောလူဒီတိုင်းပြောမယ်မဖတ်တော့ရှောလူအဖြစ်နဲ့နေတော့က तू ကဖာရိရှယ်လုပ်ခဲ့ဒီကြမ်းပိုက်ပါနော်ရှောလူအဖြစ်နဲ့နေတော့ तू ပါလေဖာရိရှယ်ဒါဆို तू တည်းမှာခရစ်တော်ရှိလား तू ခရစ်တော်ကိုလက်ခံပြီလားလက်မခံသေးဘူးตัวฟาริเชคริสต์ก็ละมขันเตอูရှင်ปอลูอ่ะหอบพี่เนาะตะแยกจ้ะတော့ตะมันတော့คุณนี่อไปเงิน60มาจิตะติพันธ์จောက်เค้เนี่ยปอกตาตะติพันธ์เอ้งเกลีฮอတော့ตะติพันธ์หลูริจောက်เค้เนี่ยปอกတော့จောက်เค้เนี่ยปอกแต่หลูริเยวิดลงตูบาลุไปเลยส่งไปดาพอดมั้ยล่ะปอกๆอายะปายะปอกตูคริสต์တော့ยะบีล่ะไม่ยะได้อูเนาะသူခရစ်တော်မရသေးဘူးတတိဖောင်ကွမြတ်တဲ့အထဲမှာ तू ပါလားပါလေ तू ပါအမအားပေးနေတာဒါပေမဲ့ तू တရက်တော့တမန်တော်ဝိဓုခန်းကြီးကိုတမန်တော်ကိုတိကနေ78အဲ့ဒီမှာပေါ်လူပြောင်းလဲသွားပြီဓမ္မသက်သွားတဲ့လမ်းမှာနေထက်လင်းတဲ့အလင်ဟာပေါ်လူရဲ့မျက်စိကိုထိသွားတာအဲ့တော့သူ့နာမည်ရှောလူထိတော့ဟာဘာလုပ်လဲငါမင်းညင်းစဲတဲ့ယေရှုပဲကျွန်တော်ဘာမှယေရှုကိုညင်းစဲလို့လေနေယုံကြည်သူညင်းစဲတာငါ့ကိုညင်းစဲတာ ਨੇ တူတူပဲဒါနဲ့သူ့ကိုခေါ်သွားအာနနိယဆုတောင်းပြီးတော့သူ့မျက်စိပြန်မြင်သွားရောအဲ့ဒီမှာသူအေယုံဂလိတရင်စကားနဲ့သူပြောင်းလဲသွားခရစ်တော်ရပါရောဒါဆိုကြည့်ဒီအချိန်မှာရှင်ပေါ်လူခရစ်တော်ရပြီလားရပြီလားပြောင်းလဲသွားတော့ခရစ်တော်ရသွားပြီဓမ္မခရစ်တော်ရသွားပြီဒါမဲ့သူ့ထဲမှာตุยะวินญ์อตวยตาရှိလားရှိတယ်ဓမ္မကြည့်ပေါ်လူထဲမှာဖျားရှိလားရှိတယ်အတွေးသားရှိလားရှိတယ်အတွေးသားမပြောက်ဘူးเนาะမှတ်ထားเนาะအတွေးသားမပြောက်ဘူးเนาะမှတ်ထားเนาะဇာတိအတွေးသားရှိလားရှိတယ်အတွေးသားမပြောက်ဘူးเนาะမှတ်ထားเนาะဇာတိအတွေးသားတတ်ဖျားရှိတာတတ်မပြောက်ဘူးခရစ်တော်လက်ခံလို့ဇာတိအတွေးသားပျောက်သွားတာမဟုတ်ဘူးပတ်စံဗမာပြည်ကိုပို့ရင်အမလင်မယားစကားများတာပဲနေ့အမျိုးပဲပို့တယ်ငါအမျိုးじゃမပို့ဘူးဆိုနေ့အမျိုးမှလူငါအမျိုးကလူမဟုတ်ဘူးလားไตสายขวดล่ะเนาะอุปมาပြောတာအဲ့ဒါแกအသွေးသားရှိလားရှိတယ်ရှိတယ်စားကနေကြဝင်စားတယ်ဗကန်စေးကနေကြပျောက်သွားရောအိမ်မှာပြောတာပါဘုရားเจ้าမှာမဟုတ်ပါဘူးခဏနေအားလုံးဗကန်ပဲစေးတဲ့နေရာရောက်သွားအောင်แกအသွေးသားရှိလားရှိတယ်ခရစ်တော်ရှိလားရှိတယ်အခုပေါ်လူထဲမှာအသွေးသားကိုခရစ်တော်ရှိပြီမဟုတ်လားအရင်ကမပြောင်းလဲခင်ဟာခရစ်တော်ရှိလားရှိဘူးခုတည်းကပြောင်းလဲတော့ခရစ်တော်လည်းရှိသွားပြီခရစ်တော်လည်းရှိပြီးတော့သူဘလို့အသက်ရှင်နေကြည့်ဂလာတိ1:16ဖတ်ငါသည်ရဲ့အသွေးအသားနဲ့တိုင်ပင်ခြင်းကိုဟုတ်ရှင်ပေါ်လူကပြောင်းလဲလဲပြောင်းလဲသွားရောတဲ့ဖခင်ကနှိုးဆော်တယ်ဟိုးမှာအေယုငယ်လီသွားရမယ်တဲ့အေယုငယ်လီသွားပြောရမယ်လို့နှိုးဆော်တဲ့အခါမှာသူဘာလုပ်လဲငါသည်အသွေးအသားနဲ့တိုင်ပင်ခြင်းကိုမပြုတ်အသွေးသားနဲ့သာတိုင်မြင်ရင်သွားမလားသွားမသွားမဒါမဒါဖယားက
ပေါလုကိုစကားပြောပေမဲ့ပေါလုထဲမှာပါရှိလဲဖះရှိလဲနောက်ပါရှိလဲဖះရှိလဲဖះပေါလုကိုပြောတဲ့ဧဝံဂေလိသွားပြောတဲ့အခါမှာပေါလုကတိုက်မြင်စရာနှစ်ယောက်ရှိတယ်ဖះလည်းရှိတယ်အသွေးသားလည်းရှိဒါပေမဲ့ပေါလုကပြောလဲလိုက်ဆိုငါသည်အသွေးသားနှင့်တိုက်မြင်ခြင်းကိုမပြုအသွေးသားမရှိလားမတိုက်မြင်တာလားသင်ဝိညာဉ်ကြီးရမှာအသက်ရှင်နေဆိုသင်ထရအသွေးသားနဲ့ခဏခဏစကားမပြောနဲ့အသွေးသားနဲ့မတိုင်မင်နဲ့ဖះချောင်းသွားတော့မယ်ဆိုရင်သွားအသွေးသားနဲ့မတိုင်မင်နဲ့အသွေးသားနဲ့တိုင်မင်လိုက်ရင်စီဘွားဘလောက်ကိုမအလူငွေရတခါနှစ်ခါကောက်အောင်မလားမသိဘူးထမင်းကကျွေးပါမလားမသိဘူးအခုကဗိုင်းရပ်စ်တွေလည်းမှာဝူဟန်လာပါဟန်ဖြစ်ကိုကြရတခါတပံတီးရတစ်ချိန်လုံးနှုတ်ဆက်ခိုင်းဦးမယ်လက်စည်းကြီးလည်းလိုတယ်မတ်လည်းလိုတယ်ငါတယောက်တည်းနှုတ်ဆက်လိုက်လက်စည်းလိုက်ဆိုမကောင်းအသွေးသားနဲ့တိုင်မင်ရင်ဖြစ်တော့ဟုတ်လားလူငွေကောက်တော့မယ်ဆိုရင်ဘာနဲ့မတိုင်မင်နဲ့လဲအသွေးသားနဲ့မတိုင်မင်နဲ့အသွေးသားနဲ့တိုင်မင်ရင်သွားပြီလူငွေကောက်တာနဲ့ပဲအသွေးသားနဲ့တိုင်မင်လိုက်စီဘိုးရဲ့ကာကျွေးရဲ့ဟွာရဲ့ဒီရဲ့သွားရောက်အဲ့တော့ဖះစကားပြောလာရင်ဘာနဲ့မတိုင်မင်ရအောင်လဲအသွေးသားနဲ့တိုင်မင်ရအောင်ကဲဟုတ်ပေါ်လို့ကြည့်တိုင်မင်လားတိုင်မင်ရှိလားသွေးသားရှိတယ်လေသွေးသားရှိတယ်ဟိုမှာငါမကောင်းကြောင်းပြောတဲ့လူလာပြီတဲ့တဲ့တူပြီနှုတ်ဆက်ရမလားမနှုတ်ဆက်ရဘူးလားဆိုဘယ်သူနဲ့မတိုင်မင်းနဲ့လဲအသွေးသားနဲ့တိုင်မင်းအသွေးသားနဲ့တိုင်မင်းလိုက်ရင်ဘာဖြစ်သွားမလဲဘယ်လဲဟုတ်တယ်မလားအေးအဲ့တော့ဝိညာဉ်ကြီးရမှာအလုံးလုံးမယ်ဆိုဘာနဲ့မတိုင်မင်းနဲ့လဲအသွေးသားနဲ့တိုင်ငါတို့တင်တန်းလို့ရအောင်တင်တန်းလို့ရအောင်ဆိုရင်ဘုရားဖို့ပြရင်တင်တန်းလို့ရအောင်ဆိုရင်ဘာနဲ့မတိုင်မင်းနဲ့လဲအသွေးသားနဲ့တိုင်မင်းလိုက်ရင်သူတို့နဲ့ငါတို့ဂိုင်းမမတူတာသူတို့ကငါတို့နဲ့လူမျိုးလည်းမတူငါတို့အဖွဲ့မှမဟုတ်တာလှုပ်ချင်ငါတို့စီမှာလာလို့ဒါဆိုသဘောတူသူတို့စီမှာပဲလှုပ်ပေးရကြည်အသွေးသားနဲ့တိုင်နေသွားရောဖះသူတို့စကားပြောတယ်ဓမ္မပေါ်လူကိုပြောလားပြောလားပြောလားအသွေးသားရှိလားရှိရောပြောလားဖះပြောလားပြောတယ်นี่อตุยตาရှိလေဖះပြောတယ်ဒါပေမဲ့ပေါ်လူကသွေးသားနဲ့မတိုင်ဘူးတိလားအဲ့တော့ပေါ်လူကဖះအတန်ကိုဖះအတန်ကိုကြားတယ်ဒါပေမဲ့ဘာနဲ့မတိုင်ဘူးလဲအေးအตุยตาနဲ့မတိုင်ဘူးဒါပဲအဲ့တော့ပေါ်လူအောင်မြင်တာဗောတကယ်တမ်းဆိုရင် तू အသွေးသားမရှိလို့အောင်မြင်တာမဟုတ်တာရှိပြီးသားပဲလေ तू လည်းပဲဒီမှာတနှုံနှုံပဲနော်ဒီမှာအသွေးသားရှိနေတာတွေ့လားအမလီအသွေးသားနော်လူစရာအသွေးသားဘက်မှာအာတန်နေမဟုတ်လားအေးသွေးသားနဲ့အသွေးသားဆိုတာလေလှဲ့ကိုကြည့်ရအောင်တွားမတိုင်မြင်နဲ့တိုင်မြင်သွားရောအဲ့ဒါဒါကြောင့်ပေါ်လူလည်းအသွေးသားနဲ့မတိုင်မြင်တော့ပေါ်လူအောင်မြင်လားအောင်မြင်သွားရောဟုတ်ပြီလားကဲနောက်တစ်ယောက်ကိုကြည့်မာကု8 33ကိုဖတ်ပေတရုကိုပြောတယ်အချင်းရလူငါနောက်ကိုစုပ်တယ်ဖះအရာကိုမဆွဲလန်းဘူးလူတို့ဤအရာကိုသာစိတ်ဆွဲလန်းတယ်ပေတရုနော်ဒါပေတရုခရစ်တော်နဲ့အတူရှိလားရှိခရစ်တော်နဲ့အတူရှိလားရှိအတူရှိပြီမဲ့သူဘာကိုပဲဆွဲလန်းလဲလူတို့ဤအရာလူတို့ဤအရာနောက်တနည်းပြောအဲ့လူတို့ရဲ့အရာဆိုတာဗာလေအသွေးသားအသွေးသားအဲ့ဒီအသွေးသားပုံမှာစာတန်ကအလုံးလုံးတယ်ဒါကြောင့်ဗမာလိုအချင်းရံသူငါးနောက်ကိုဆိုအင်္ဂလိပ်မှာအဲ့လိုမပြောဘူးအဲ့ကြံပိုက်ကအချင်းစာတန်ငါးနောက်ကိုဆိုဒါဆိုပေတရုအထဲထဲမှာဘယ်သူအလုံးလုံးလဲစာတန်စာတန်ကဘယ်ပုံမှာအလုံးလုံးလို့ရလဲအသွေးသားမှတ်တာစာတန်ကအသွေးသားပုံမှာအလုံးလုံးလို့ရတယ်ဒါဆိုသိတယ်မှာအသွေးသားရှိလားရှိအဲ့ဒီအပေါ်မှာအလုံးလုံးမဲ့သူရှိလားအဲ့ဒါစားတယ်မယ်စသင်းကိုအသွေးသားနဲ့မတွားနဲ့လို့ဖခင်ဘာလို့ပြောနေလဲဆိုဟိုအကောင်လုံးမိမှာဆိုလို့အဲ့ဒါလေဆက်ဆိုရင်လူမျိုးစတာဖခင်လားအသွေးသားလား
ခိုင်းဆိုတာဖျားလားသွေးသားလားသွေးသားအဖွဲစည်းဆိုတာဖျားလားသွေးသားလားသွေးသားယာတူးဆိုတာဖျားလားသွေးသားလားဒါပဲအဲ့ဒီအသွေးသားကိုပုံမှန်နဲ့ရက်တီလိုက်စာတန်းအဲ့ပုံမှန်မျိုးကောင်းကောင်းကစားလို့ရသွားပြီ။ဒါကြောင့်အသွေးသားနဲ့မသွားနဲ့အသွေးသားမရှိတာမဟုတ်ရှိတယ်။ဒါပေမဲ့အသွေးသားနဲ့မသွားနဲ့ပေတရုကအသွေးသားနဲ့သွားတယ်တွေ့လား။သွားတော့စာတန်းသူ့ပုံမှန်အလုပ်လုပ်တယ်လေ။ဟုတ်တယ်မလား။ဒါကြောင့်ဒီနေ့ကျွန်တော်အားပေးနေတာကဘာနဲ့မသွားဘူးလဲ။အေးတရက်ကြတော့ပေတရုကိုယေရှုစကားပြောတယ်။ကဖတ်မဿဲ16:16-19ဖတ်ပေတရုကိုမေးတယ်ငါ့ကိုဘလို့ထင်လဲတဲ့ယေရှုကဒါနဲ့ပေတရုကပြောတယ်ကိုတော်ဒီအမြင့်ဆုံးသောဘုရားခင်သားတော်ခရစ်တော်ဖြစ်တယ်ဟာချက်ချင်းပဲယေရှုကပေတရုမင်းကိုအသွေးသားကဖော်ပြတာမဟုတ်ဘူးဘုရားသခင်မင်းကိုဖော်ပြတာပဲဒါဆိုပေတရုကိုဖော်ပြတဲ့သူဘယ်နှမျိုးရှိလဲတစ်မျိုးကပါလေသွေးသားနောက်တစ်မျိုးကဘုရားဒါပေမဲ့အခုဒီနေရာမှာပေတရုကိုကြည့်အသွေးသားကဖော်ပြတာမဟုတ်ဘူးဖယားကပေါ်ပြတာဒါကိုကြည့်ခြင်းအပြင်အသွေးသားပေါ်ပြတာရောရှိတက်လားရှိတက်တယ်ဝိညာဉ်ရေးမှာအသွေးသားနဲ့လှုပ်နေတာရောရှိတက်တယ်ဖယားနဲ့လှုပ်နေတာလည်းရှိတက်တယ်နှစ်ပိုင်းနားလည်ရမယ်ဟုတ်လားမဟုတ်လားဒါကြောင့်ဒီနေ့ကျွန်တော်တယောက်ချင်းစီတိုင်းရဲ့အသက်တာထဲမှာကိုယ့်အပေါ်မှာအလုတ်လုတ်တဲ့သူနှစ်မျိုးရှိတယ်ဆိုတာကိုနားလည်အသွေးသားနဲ့ဖယားဒါဆိုအသွေးသားပေါ်မှာဘယ်သူအလုတ်လုတ်မလဲစားတယ်ဟုတ်လားဖះရနဲ့တွားရင်တော့ဖះအလုံးလုံးပါပဲအဲ့ဒါပဲဒါကြောင့်ဒီမှာနေကုန်းချုပ်ပြီနော်နှစ်ခုယေရှုအသွေးသားရှိလားရှိတယ်ဖះရှိလားရှိတယ်ပေသူအသွေးသားရှိလားရှိတယ်ဖះရှိလားရှိတယ်ပေါလုအသွေးသားရှိလားရှိတယ်ဖះရှိလားရှိတယ်စာတန်ကဘယ်ပေါ်မှာအလုံးလုံးလဲအသွေးသားပေါ်မှာတင်းအသွေးသားနဲ့အသက်ရှိရင်စာတန်နေ့ကိုတက္ကစီငါဖို့ပုံစံမျိုးပဲနေ့ကိုစောက်နေတာနေကအားနေတာသွေးသားနဲ့တွားနေစာတန်နဲ့အော်ဒါခေါ်သွားမှာဟုတ်တယ်မလားအေးဓမ္မစာတန်လေကိုခန္ဓာမပါဘူးပါလားဒါပေမဲ့ तू အလုံးလုံးဖို့ပါလို့လေခန္ဓာကိုလို့တော့သင်ရခန္ဓာကိုရှိလားရှိတယ်အဲ့တော့သင်စီမှာသွေးသားရောရှိလားရှိတယ်သင်ကိုအော်ဒါခေါ်တော့မှာဟုတ်လားအဖတ်6မှာပါတယ်လေအဖတ်6မှာစရမဏကသွေးသားမရှိဘူးတဲ့ဒါပေမဲ့သွေးသားရှိတဲ့လူလို့လား तू อ่ะ तू အလုံးလုံးမဲ့လူလို့နေတယ်အဲ့တော့အသွေးသားရှိတာငါတို့လေကိုခန္ဓာရှိတာငါတို့အဲ့တော့ तू อ่ะအော်ဒါငါးဖို့ရှာပြီရှာလို့ तू อ่ะအသွေးသားနဲ့အသက်ရှင်တဲ့လူကိုတွေ့တော့အတော်ပဲ तू တုံးပလိုက်ရောဟုတ်လားအေးဒါဆိုအခုဒီမှာရှိတဲ့လူသင်ကိုတုံးမဲ့သူဘယ်နှယောက်ရှိလဲနှစ်ယောက်ရှိတယ်ဘသူတုံးတာကိုလိုချင်တယ်ကိုယ့်ကိုစဉ်းစားအဲ့ဒါနောက်ဘသူမှမတုံးပါလားလို့ဝမ်းမနေနဲ့ဟိုအကောင်တုံးပါနောက်ဝမ်းမနေနဲ့ငါဘသူမှမတုံးမတင်နဲ့တုံးမှသူရှိတယ်အဲ့ဒါအဲ့တော့ညီကုန်းချုပ်ပြီဘာနဲ့အသက်ရှင်ရင်စာတန်တုံးမလဲသွေးသားနဲ့အေးအဲ့တော့ခေါင်းစစ်တက်တာအသွေးအသားနဲ့ဖယားနှစ်ခုရှိပြင်ထဲမှာနှစ်ခုရှိတယ်သွေးသားနဲ့တွားရင်ဟိုအကောင်သုံးတယ်ဖះနဲ့တွားရင်ဖះသုံးတယ်အဲ့ဒါပဲဒါကြောင့်လူတွေနဲ့စကားပြောရင်သိချာကြည့်စာရမဏေကအသွေးသားနဲ့အသက်ရှင်နေတယ်လို့သုံးလားသုံးတော့အဲ့ဒီလူကကျွန်တော်စီလာကျွန်တော်နဲ့လာစကားပြောတော့သူ့ထဲမှာဖះသုံးနေလားစာရံသုံးနေလားဘာသူအသွေးသားနဲ့အသက်ရှင်နေဆိုသူ့ကိုဘယ်သူသုံးမလဲစာရံသုံးပြီးမှတော့ကျွန်တော်စီရောက်လာအဲ့ဒီလူကသူကတခါတည်းကျွန်တော့ဘာသူကဆွဲခေါ်သွားကြတာစာတန်ကတဲ့လား group လာဖွဲ့ကျွန်တော်လဲအဲ့စာတန်ကျွန်တော်နဲ့စကားပြောစာတန်မမြင်ရလားမမြင်ရဘူးယုံကြည်သူပဲတွေ့တာမဟုတ်လားစကားပြောတယ်ကြတော့ तू အသွေးသားသမားလေအသွေးသားဦးစားပေးတာတော့ तू အသွေးသားပုံမှာစာတန်သုံးနေတယ်မဟုတ်လားစကားပြောရင်လည်းကျွန်တော်အသွေးသားကိုစွတ်ငါတို့ကအလကားနေရင်တရုတ်ဖြစ်တာမဟုတ်ဘူးပါဖျားကြံစီတယ်ငါတို့ကအလကားနေကလားဖြစ်တာမဟုတ်ဘူးဖះလေငါတို့ကလားကိုစုပြီးဖះရှိခိုးအရင်ကအကြပ်စီရှိပြီးတာပြီလားဒါကြောင့်ငါတို့ကလားပြင်လာတာဒါကြောင့်ငါတို့ကလားစကားပဲပြောရအောင်ကလားလို့ပဲတက်ချင်းဆိုရအောင်ကလားလို့ပဲဖះရှိခိုးရဖះလားအသွေးသားလားအဲ့ဒါပါလေငါတို့ဗမာပြည်မာတွေကငါတို့ခိုင်ရဒီခိုင်ပါတိလားနိုင်ငံသားရောက်နေငါတို့ဒီခိုင်ပဲကိုယ်ခိုင်မမေ့နဲ့တိလားငါထွက်ခံနေတော့အဲ့ခိုင်ကငါ့ကိုကောက်ကောက်ဆူတောင်းထားပြီးတာမင်းတို့နဲ့ငါတို့ကဗမာပြည်မာတွေကတရွာတည်းနေခဲ့တာလေ
ဖယားအလကားငါတို့တရွာတက်ထားခဲ့တာမဟုတ်ဘူးအကြစီရှိတယ်သွေးသားလားဖယားလားသွေးသားအဲ့ဒါနဲ့ဒီမှာလေအသွေးသားရှိလားရှိတယ်ဟောလေဒီအသွေးသားကိုလာဆွတ်လားဆွတ်နားထောင်ရင်နားထောင်ရင်နားထောင်ရင်နဲ့အာမင်ထုံးပြီးပါအဲ့ဒါနဲ့သူက group ဖြစ်သွားတယ်မှားတာနော်အဲ့ဒါ Viber မှာ group ဖွဲ့တယ်လို့ပဲစာရမဏေကသူ group လိုက်ရှာနေဂျာမနီမှာလဲဟာ group ရတော့ဟုတ်လားငြိမ့်ငြိမ့်မလေးဥစာရန်ဒီကနေဟုတ်ဂျပန်ကိုပြန်သွားကျပမလေးသူ group ပြန်လုပ်လားတပွဲပြန်ရသွားငါတို့အင်အားတောင်းပြီဒါကြောင့်လူတယောက်နဲ့စကားပြောရင်တစ်ချက်ကြည့်ရတယ်သူသားနဲ့ပြောနေတာလားဖះနဲ့လားမြင်တယ်ဒါကြောင့်ကျွန်တော်ကပြီးခဲ့တဲ့နှစ်နှစ်ကဒီဥစ္စာကျွန်တော်ခွန်အားရတဲ့ပင်ပန်းစားပြီးခဲ့တဲ့နှစ်နှစ်ကဒါကြောင့်ကျွန်တော်သူများနဲ့စကားပြောရင်ကျွန်တော်ငါတို့ကတင်နှန်းတစ်ခုလုံးမှဆင်ခဲ့တာဒါကြောင့်ငါတို့ဒီဘယ်လိုလုပ်အောင်ဒါပြောရင်ကျွန်တော်ချစ်အာဒီကောင်အသွေးသားနဲ့ငါအသွေးသားကိုလာဆော့အဲ့ဒီချိန်မှာသူ့ဘက်ကိုပါသွားအောင်ကလည်းကျွန်တော်လည်းဒီဘက်မှာတိုက်ပွဲရှိတယ်သိလားငါ့ကို white တွေ့တာရှိတယ်ရှိတော့အခုသူ့ဘက်ကိုပါခြင်းစိတ်ကဖြစ်ဒါကြတော့စာရမဏေကသွေးသားကိုကင်ဆော့တာဟုတ်တယ်မလားအေးကျေးဇူးတော့ပဲမပါသွားလို့ဒါကြောင့်စကားပြောရင်ရှင်းရှင်းရိုးရိုးပဲအရင်မခက်ခဲဘူးသွေးသားနဲ့ပြောနေတာလားဖះနဲ့လားကြည့်လိုက်တွေ့တာနဲ့ပြောနေနောက်မှတွေ့မယ် God bless you တော့နောက်မှတွေ့ခါလေခြားခြားထိုင်မပြောနဲ့ကိုလေးတွေ့တာရှိလားရှိသွားမလို့နဲ့ပါသွားမယ်ဖယားနဲ့ပြောနေလားဓမ္မဖိတ်တွေ့လိုက်မပြခဲနဲ့ခြားခြားပြောခွာရဓမ္မတော့တွေ့တာနဲ့ပြောနေလေဆိုထိုင်ငါးထောင်နေနဲ့ချိန်ကုန်းနဲ့ဟုတ်လားဒါကြောင့်ဒီနေ့ကျွန်တော်ရဲ့အသက်တာမှာတတိထားယေရှုအကြီးနှစ်ခုရှိတယ်ပေါလုအကြီးနှစ်ခုရှိတယ်ပေတရုအကြီးနှစ်ခုရှိတယ်ကျွန်တော်တို့ကလည်းနှစ်ခုရှိတယ်တွေ့တာရှိလားရှိတယ်ဖျားရှိလားရှိတယ်နှစ်ခုရှိတယ်ခုကျွန်တော်တို့နဲ့တွေ့နေတဲ့လူတွာလာနေတဲ့လူတွေရောနှစ်ခုရှိတယ်တချို့ကစာရမဏေရဲ့တက္ကစီနဲ့အော်ရပါသွားပြီဟုတ်လားတချို့ကတော့ဖျားသခင်နဲ့ဆက်ဒီနေ့ကိုကိုတိုင်းကသူများနဲ့စကားပြောရင်တတိထားပါတွေ့တာလားဖျားလားတရားဟောချက်ကိုနားထောင်ရင်လည်းဟောနေတဲ့လူတခြားကြည့်တွေ့တာလားဖျားလားခေါ်ရမယ်အာမေအာမေလဲစဒုနေနဲ့သူတွေးသားနဲ့ဟောနေတဲ့တရားဟောချက်ကိုရှိနိုင်လားရှိပါဘူးဒါဆိုတော့အာမေထူလို့မရဘူးတွေးသားနဲ့ဒီကျမ်းပိုက်ကိုစော်နေတာလည်းရှိတတ်တယ်ဟုတ်လားဒါကြောင့်ဖယားနဲ့တွားဖို့လိုတယ်ကိုနောက်မှလည်းကိုပြောတဲ့စကားကိုလည်းပြန်စစ်တွေးသားနဲ့လားဖယားနဲ့လားပြန်စစ်ယေရှုတော်တွေ့ရမလားတွေ့ကံနီးပဲနော်ရှင်တို့အမှုနိုင်ငါပြောဆိုစင်စရာများစွာဒါပေမဲ့ဖယားပြောခိုင်းတာပဲပြောတော့မယ်တယ်လားအေးဒါကြောင့်အောင်မြင်တဲ့အသက်တာရဖို့ဆိုတာကေတင်ချင်းရရင်ခရစ်တော်ရတယ်ဒါပေမဲ့နေ့စဉ်အောင်မြင်ဖို့ကြတော့အဲ့ခရစ်တော်နဲ့ဆက်သွားမှရမှာသွေးသားနဲ့သွားမိဂျွန်းထိုးပေသူသွေးသားနဲ့သွားမိတယ်တွေ့လားအဲဒါကြောင့်ဒီရောက်တိုင်းရဲ့အသက်တာမှာဒီနေ့အားပေးကြတာကဘာနဲ့မသွားရဘူးလဲသွေးသားနဲ့သွားရဘာနဲ့သွားရမလဲအားလုံးဖျားခင်ကောင်းချီးပေးပါစေအာမင်စတာဘုရားခင်နာမတော်ချီးမွမ်းနေလိလာရတဲ့နှုတ်ကပတ်တော်အတွက်ယေရှုတင်နေရှင်းလင်းစွာနားလည်ဖို့တန်ရှင်းလို့ဝိညာဉ်တော်မဆပါကျွန်တော်တို့ကိုယ်တိုင်ဗာနဲ့အသက်ရှင်ရမလဲဆိုတာဒီနေ့ဖော်ပြသောကြောင့်ယေရှုတင်ပါတယ်ပိုင်ပိုင်ချာချာအသက်ရှင်တတ်တဲ့သူတွေဖြစ်ပါစေသွေးသားနဲ့မသွားပဲဖခင်နဲ့တွားတတ်တဲ့သူတွေဖြစ်ပါစေသခင်ယေရှုနာမ၌အံ့နံပါတယ်ဗျာအာမင်အာမင်